ဦးရဲအောင်ဟာမြန်မာစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများအကြီးအောင်မြင်ချက်ရှိနေသူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျူးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်၊မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လန်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ဒီလိုယောဂရှင်များနဲ့ဥပုသ်ဆောင်တဲ့အခါမှာဆေးတွေကိုဘယ်လိုညှိမလဲပေါ့အဓိကတောက်ဆေးပဲဖြစ်ဖြစ်အင်ဆူလင်ပဲဖြစ်ဖြစ်အဲ့တော့ဥပုသ်သီလာဆောင်တဲ့အခါမှာကျွန်တော်တို့အမြဲတမ်းအမေးခံရတဲ့မေးခွန်းလေးရှိပါတယ်ဒါကတော့ဥပုသ်ဆောင်လို့ရပါသလားဆီးချိုရှိတယ်ပေါ့နော်အဲ့တော့ပထမဆရာကြီးပြောသွားခဲ့သလိုပဲ NDA မရှိတဲ့အုပ်စုဆိုလို့ရှိရင်ဆီးချိုရှိပေမဲ့လည်းဥပုသ်ဆောင်လို့ရပါတယ်အဲ့တော့ဥပုသ်ဆောင်တဲ့အခါမှာကျွန်တော်တို့ကဝါရင်းတွင်လုံး၃လလုံးဆောင်တဲ့လူတွေရှိတယ်ဒါပေမဲ့တချို့တွေကကြတော့ကိုယ့်ရဲ့တပတ်မှာတည့်ရက်ပေါ့ဥပုံနေဖြစ်စေလာပြေးလာကွယ်မှာစောင့်နေတူတွေရှိတယ်ပေါ့အဲ့တော့ကိုယ်စောင့်နေဥပုံရဲ့ရက်ပေါ်မှာမူတည်ပြီးတော့ဒီဆေးတွေကိုအတိုးလျှော့လုပ်ဖို့လိုပါလိမ့်မယ်အဲ့တော့ဥပုံစောင့်လို့ရှိရင်စီချိုပေါ်မှာတက်ရောက်မှုရှိနိုင်လားပေါ့အဲ့တော့နှစ်မျိုးဖြစ်နိုင်ပါတယ်တစ်ခုကတော့စီချိုအရင်ကျသွားတာအဲ့တော့စီချိုကျတယ်ဆိုတာကျမတို့ကစီချို80အောက်ရှိပြီးတော့ကျို့ကျရတဲ့လက္ခဏာတွေရှိတော့မှကြရတယ်လို့ခေါ်ပါတယ်။တချို့တွေက300နဲ့150လောက်ကိုသူတို့ကစီးချိုကျရတယ်လို့ထင်နေပေါ့နော်။အဲ့လိုမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ညနေမှာအစာမစားဘူး fasting လုပ်လိုက်တယ်။အဲ့တော့စီးချိုကျတဲ့လက္ခဏာတွေရှိမဲ့သူကအာရုံစိုက်လို့မရအောင်တရားထိုင်လို့မရဘူးပေါ့နော်။အဲဒီလိုလက္ခဏာမျိုးလေးတွေနဲ့လာတတ်ပါတယ်။နောက်တစ်ခုကတော့စီးချိုမထိန်နိုင်တာ။တကယ်တော့သူကညနေစာမစားဘူး။နှစ်ချိန်ပဲစားတယ်။ဒါပေမဲ့ခုနပြောသလိုဥပုပ်ဝင်တော့မှမလို့ဥပုပ်အထွက်မလို့ဆိုပြီးတော့ပို့ပြီးတော့လိုအပ်တာတွေပို့ပြီးစားလိုက်တဲ့အခါတွေရှိတယ်။ဒီချိန်မှာဟို fasting လုပ်ထားပေမဲ့လည်းစီချိုတက်နိုင်တယ်။နောက်ကျမတို့ရဲ့သဘောကတော့ဒါနေ့လယ်စာစားပြီးအချိုဝဲဆိုတာပါလာတတ်တယ်။ဒီလိုရှိရင်နေခင်းမှာအချိုရည်တွေကတ်တာပေါ့နော်။နေဆုံးပြီးလို့ရှိရင်အချိုရည်ကတ်တာတော့ရှိတယ်။အဲ့တော့ဒီလိုပဲစီချိုတွေထိန်းရအောင်ဆိုရင်စီချိုရဲ့နောက်ဆက်တွဲယောဂါတွေဖြစ်လာမှာပါ။အဲ့တော့ဥပုပ်မဆောင်ရင်ဒီမေးခွန်းလေးတွေရောဖြေကြည့်ပြီးကိုယ့်ရဲ့သုံးလပြင်းများစီချိုပေါ့ A1C ဘယ်လောက်ရှိလဲအဲ့တော့ A1C ကကောင်းသလားကျမတို့လိုချင်တာကတော့9အောက်ပေါ့9အောက်ရှိနေတဲ့လူလားဒါမှမဟုတ်ရှင်စီချိုများတဲ့လူလားပေါ့နောက်ကဥပုံစောင့်နေဆိုရှင်ကိုဘာတွေစားတတ်လဲကိုပုံမှန်လိုပဲနှစ်ကြိမ်စားသလားအဲပုံမှန်ပမာဏပဲဒါမှမဟုတ်ပိုစားသလားနောက်ရခင်ရောစီချိုကြဘူးလားစီချိုတွေ90အောက်ကြဘူးလေနောက်ကကြတော့ဟိုတတိလစ်သွားဘူးလေစိတ်ယုံရောက်ဘူးလေဒါမျိုးတွေရှိလားပေါ့နောက်ဥပုပ်တော့ဆောင်ပါတယ်ဒါပေမဲ့စီချိုစစ်ဖို့အခက်အခဲရှိနေတယ်။တရားစခန်းသွားတယ်စီချိုဖောက်တဲ့ဆက်မပါဘူး။ဒါမျိုးလေးတွေလည်းထည့်စဉ်းစားဖို့လိုပါမယ်။နောက်ဆုံးတစ်ခုကတော့နောက်ဆက်တွဲယောဂါတွေပေါ့။ကိုယ်မှာလေးဖြတ်ဖူးတာနှလုံးသွေးကြောပိတ်တာကြောက်ကအားနေတာဒါတွေရှိလား။ဒီဟာတွေအကုန်လုံးကိုဖြေပြီးတော့မှဥပုပ်ဆောင်ဖို့လိုပါမယ်။ဘာတွေပြင်ဆင်ဖို့လိုသလဲဆိုတော့အဓိကခုနပြောသွားသလိုပဲဆရာဝန်နဲ့တိုင်ပင်ရမယ်။ကိုယ့်ရဲ့တောက်ဆေးနဲ့ကိုယ့်ရဲ့အင်ဆူလင်ကိုကိုစားတဲ့ပုံစံစားမဲ့ပုံစံနဲ့လိုက်ရောညီထွေအောင်ပြင်ဖို့လိုပါမယ်။တော့ကျမတို့ကြည့်လိုက်ရင်ဘာတွေစားကြလဲအာယုံစွန်းစားမယ်နေစွန်းစားမယ်နောက်မှကိုကအချိုပွဲပါမှာလားဒီကြားထဲမှာကြံတကာတို့စတုမတူဘူးတို့အချိုရည်တို့ဖြော်ရည်တို့ဓာတ်တွေပါမှာလားပေါ့အဲ့တော့ဘလို့ဖြစ်လဲဆိုရင်ဒီဒါတော့ကျမတို့ပုံမှန်အဖြစ်မနက်စာနေ့လယ်စာညစာသုံးခါစားတဲ့ပုံပေါ့နော်ဒါပေမဲ့ဥပုံမှာဘလို့လေးဖြစ်သွားတတ်လဲဆိုရင်အာယုံစွန်းနေစွန်းကပိုစားလိုက်တယ်တခါလေညနေမှာအစာမစားတော့လဲထညက်တို့စတုမတူတို့ဓာတ်တွေတောက်လိုက်တဲ့ခါရင်ရရင်ရတဲ့ဆိုင်ပို့ပြီးတော့ဥပုံမဆောင်နေတဲ့ဆိုင်ပို့ပြီးတော့တက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုနပြောသလိုပို့ပြီးတော့စီးချိုတွေကိုကျင်းရင်ပို့ပြီးတော့စစ်ဖို့လိုပါမယ်တကယ်တော့အစားအစာနဲ့ဆေးရညီမျှဖို့လိုတယ်အစားကလျှော့ပြီးအရန်စားလိုက်တဲ့ဆေးကပုံမှန်တိုင်းတောင်းရင်စီးချိုကျတတ်တယ်ဒါပေမဲ့တစ်ခါလေးမှအစားကလိုအပ်တယ်တဲ့ပို့စားတယ်ကိုကဒီဆေးပမာဏပဲတောက်တယ်ဆိုရင်စီးချိုတက်တတ်တယ်ပေါ့အဲ့တော့ဘလို့ပဲစားစားကျွန်တော်တို့ကမစားမီဖောက်လိုက်ရင်130အောက်ရှိရမယ်စားစားပြီးတော့နေစွန်းသုံးဖို့အာယုံစားပြီးရင်180မကျော်ရဘူး။ညအိယာဝင်မှာ140အောက်ရှိရမယ်။၃လပြင်းမြစူပေါင်းချိုတတ်ပေါ့။သူက၃လပြင်းမြစီချို A1C က9အောက်ရှိရမယ်။ဒါတွေရှိပြီဆိုရင်တော့စီချိုထိန်းနိုင်တယ်လို့ပြောလို့ရပါတယ်။အဲ့တော့စီချိုဆေးတွေတောက်လို့ရလား။အင်ဆူလင်တွေထိုးလို့ရလားပေါ့နော်။ဒီမေခွန်းလေးကိုဆက်ပြီးဖြေပါမယ်။ဒီဆေးအုပ်စုတွေကတော့ကျွန်တော်တို့အခုဗမာပြည်မှာအသုံးများတဲ့ဆေးတွေပေါ့နော်။တောက်ဆေးတွေရှိနောက်ခုက insulin ရလဲတစ်ချိန်ထိုးနေရလားနှစ်ချိန်ထိုးနေရလားလေးချိန်ထိုးနေရလားပေါ့အဲ့တော့ကိုတောက်တဲ့ဆေးတွေကိုထိုးတဲ့ insulin ပေါ်မှာမူတည်ပြီးတော့ဆေးတွေကိုအတိုးလျှော့လုပ်ပါမယ်
ဲ့တော့ metformin metformin ကတော့အတောက်အများဆုံးပဲလူတိုင်းနှီးပါးဆီးချိုသမားအလုံးနှီးပါး metformin ပါတယ်metformin ကိုဥပုံမဆောင်ခင်တောက်နေတဲ့ဈေးပမာဏတိုင်းတောက်ပေါ့ဆိုလိုတာက तू ကတစ်နှစ်ကို1000အားတောက်ရင်ဥပုံမှာလည်း1000အားတောက်လို့ရတယ်အဲ့တော့ dose ကို short နေရမလို့ဘူးဒါပေမဲ့ဘယ်မှာ short ရမလဲဆိုရင်လူနာညနေသားမစားတော့အဲ့တော့ညနေမှာတောက်တဲ့ metformin ကိုတော့ကျမတို့ကရက်ဖို့လိုပါမယ်အဲ့တော့ဆိုကြပါစို့လူနာတယောက်ကပုံမှန်အားဖြင့် metformin 900ကိုတစ်နှစ်ကို3နေတောက်လို့ဆိုပါစို့ညနေမှာအစာမစားတော့ဘူးဆိုကျမတို့ကညနေ dose ကိုရက်လိုက်မယ်အမေတနေ့မှာ1500ပြည့်အောင်တောက်လို့ရပါတယ်မနက်ကိုတလုံးခွဲသုံးဖို့နေ့လေကိုတလုံးခွဲပေါ့နော်အဲ့တော့တစ်ချိန်မှာထည့်တောက်လိုက်တယ်ဒီလိုပုံစံလေးပေါ့အဲ့တော့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းအလုတ်ရှုပ်တဲ့ဆင်မရင်ချိုးရတာခက်တယ်ဒါဆိုလို့ရှိရင်ကျမတို့ကနှလုံးတလုံးလုံးလို့ရပါတယ်မနက်မှာတိတ်မစားဘူးဆိုရင် metformin တလုံးကိုတောက်ပါတကယ်လို့နေ့လေသားမှာနည်းနည်းလေးပူစားမယ်ဆိုရင်နှလုံးကိုတောက်လိုက်ပါပေါ့အဲ့တော့ညနေအစာကိုလွတ်သွားတဲ့ခါကျတော့ညနေညနေ metformin ကိုရက်လိုက်ရပါတယ်တချို့လူနာတွေကအဲ့လိုမဟုတ်ဘူးအဲ metformin 1000 SR form ပေါ့ SR form ဆိုတော့သူတွေမှာအကြာကြီးနေပြီးတော့ဖြည်းဖြည်းချင်းသွေးထဲကိုရောက်တဲ့ form မျိုးပေါ့ SR form မျိုးကိုတောက်နေရဆိုလို့ရှိရင် D dose တိုင်းပဲ1000တောက်ရင် 1000 မိနစ်ကိုတစ်ချိန်တောက်လို့ရပါတယ်ဒါ metformin တောက်နည်းပေါ့အဲ့တော့ဒီထဲမှာတော့မေးခွန်းလေးတစ်ခုတွေ့ပါတယ် metformin ကိုမိနစ်ကို900နှလုံးညနေကို900နှလုံးတောက်နေတယ်အဲ့တော့ဒီ metformin ကိုဘယ်လိုလုပ်ရမလဲပေါ့အဲ့တော့ total အားဖြင့် तू က1000တောက်နေကျမတို့က2000ဆက်တောက်လို့ရတယ်ဒါပေမဲ့ခုနပြောသလိုမနက်စာမှာတောက်တဲ့နှလုံးကိုပုံမှန်တိုင်းတောက်နေ့လယ်မှာနှလုံးတောက်ဖို့ဆိုရင်တော့နည်းနည်းလေးကတ်သွားတယ် तू ကတကယ်လို့ metformin 2000ကိုအချိန်နည်းနည်းမှာတောက်ရင်အစားတောက်ပြတ်တာတို့ပြို့တာတို့ဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့လိုအချိန်မျိုးမှာဆိုရင်ကျမတို့ကနေစွန်းမှာခုနသွေးထဲကိုဖြည်းဖြည်းချင်းသွားတယ် SR form မျိုးကိုပြောင်းပြီးတောက်မယ်ဆိုရင်တနေ့လုံးစီချိုလဲထိန်းနိုင်မယ်စီချိုအရင်ကျသွားတာလည်းမဖြစ်ဘူးပေါ့နော်အဲ့တော့ကျွန်မဒီ metformin နဲ့ဆိုင်တဲ့မေးခွန်းလေးတော့ဖြေပြီးပါပြီတစ်ချိန်နဲ့တောက်ရင်လည်းရတယ်ပေါ့နော်နောက်တစ်ခုကတော့နောက်အုပ်စုတစ်ခုလေးကျွန်တော်တို့ပမာပြီးမှာအရင်အသုံးများတယ် glycolazide MR နောက် glipizide glimepiride ပေါ့နော်ဒီဆေးတွေက sulfonyl urea ဆိုတဲ့အုပ်စုတွေပေါ့အဲ့တော့စီချိုသမားတွေဒီဆေးတွေဆက်တောက်လို့ရလားရပါတယ်ဒါပေမဲ့ကိုယ့်ရဲ့3လပြန်မြစီချိုဘလောက်ရှိလဲပေါ့ A1 ဆီကအရန်ကောင်းနေတချို့တွေဆိုစီချိုထိန်းနိုင်နေ6.5ခုနှစ်ဒီလိုရှိရလူတွေဆိုလို့ရှင်တော့ပုံမှန်တောက်တဲ့ dose တွေနည်းနည်း short တောက်ဖို့ပေါ့မယ်အဲ့လိုမဟုတ်ဘူးဥပုံမဆောင်နေတဲ့က A1 ဆီက8-9လို့ဆိုရင်တော့ဒီဟာကိုဥပုံမှာ short လိုက်လို့ရှင်စီချိုကမထိန်းနိုင်ဘူးဖြစ်နိုင်တယ်အဲ့တော့ပုံမှန်တိုင်းလဲတောက်လို့ရတယ်ဒါတော့လူတယောက်ချင်းစီရဲ့စီချိုပမာဏပေါ့ဥပုံမဆောင်ခင်ကအချိန်ဥပုံဆောင်တဲ့အချိန်မှာရှိရစီချိုကိုเนปัดဆက်ဆက်ပြီးတော့ဒီဆေးတွေကိုတိုးလျှော့လုပ်လို့ရပါတယ်။ဥပမာဆိုရင်တကယ်လို့ဒီ sulfonyl urea ဆိုတဲ့အုပ်စုကိုအချိန်မဲ့ငိုနေရမနက်မှာတောက်တဲ့လူတွေများတယ်ပေါ့နော်။အဲ့လိုတောက်နေကိုယ့်ရဲ့ပုံမှန်တိုင်းဆက်တောက်လို့ရပါတယ်။တကယ်လို့စီချိုကအရန်ကောင်းနေဆိုရင်နော်လိုအပ်တဲ့တောက်တဲ့ဆက်ပမာဏရဲ့တစ်ဝက်လောက်လျှော့ပြီးတော့တောက်ဖို့လိုပါတယ်။အဲ့တော့နောက်တစ်ခုကတော့ glycolazide ပေါ့ glycolazide 82ကျင်းကျွန်တော်ဆိုမှာအရန်ကိုအသုံးများပါတယ်။ဗုတ်ထူးနေပန်ကလင်းနစ်တွေကလည်းဒီဆေးတွေကိုပေးထားတယ်ဆိုတော့ဒီဆေးမျိုးစားတုံးတဲ့လူများများတယ်ပေါ့เนาะအဲ့တော့ပုံမှန်အားဖြင့်ဒီ glycolazide 80တွေကမနက်တစ်ချိန်ညနေတစ်ချိန်တောက်လေးတောက်တာရှိတယ်အဲ့တော့ဒီဆေးကိုဥပုံဆောင်ရင်တော့ညနေမှာမတောက်တော့ဘူးဘာလို့လဲဆိုတော့ညနေစာမစားဘူးပေါ့เนาะဒါပေမဲ့အဲ့ဒီညနေစာရဲ့ဟာကိုမနက်မှာရွှေ့ပြီးတော့တောက်လို့ရပါတယ်ဆိုလိုတာ glycolazide မနက်တစ်လုံးညနေတစ်လုံးတောက်ရင် glycolazide ကိုမနက်ကိုတစ်လုံးနဲ့တစ်ချမ်းပေါ့ dose ကို short ပြီးတော့မနက်မှာပဲတစ်ချိန်မဲ့တောက်မယ်ဆိုရင်အာယုံစုံရောနေစုံရောကာဗာဖြစ်မဲ့အပြင်ညနေမှာလည်းစီချိုမကြဘူးပေါ့အဲ့တော့ဒီလိုပုံစံမျိုးလေးတောက်လို့ရပါတယ်နောက်တစ်ခုကတော့ glipizide ပေါ့ glipizide နည်းနည်းတော့အသုံးနည်းတယ်ဒါပေမဲ့လူကြီးတွေသက်ကြီးတဲ့လူတွေတောက်တဲ့စားရှိတယ်အဲ့တော့5 mg လာတယ်သူကမနက်တစ်ချိန်ညနေတစ်ချိန်ပေးလိမ့်မယ်စားရှိရပေါ့အဲ့တော့ထုံးစံတိုင်းနဲ့ဒီဆေးအုပ်စုတွေဆိုရင်ကျမတို့ကညနေမှာညနေသားမစားဘူးဆိုရင်ရက်လိုက်ပါအဲ့ဒီ glipizide ကတော့အသွေးထဲမှာအကြာကြီးမနေဘူးပေါ့၄နာရီကနေ6နာရီလောက်ပဲနေတယ်ဒါဆိုကျမတို့ကအဲ့ဒီညနေတောက်မဲ့ဆေးကိုနေကင်းကိုရွှေ့ပြီးတောက်လိုက်လို့ရပါတယ်ဒါဆိုရင်တော့ဒါတွေအကုန်လုံးကညာခုန sulfonyl urea ဆိုတဲ့အုပ်စုတွေကိုဘယ်လိုညှိမလဲပေါ့နော်နောက်တခြားဆေးအုပ်စုတွေတောက်ရင်ရောပေါ့တခြားဆေးအုပ်စုတွေကအခုနောက်ပိုင်းကျမတို့ဗမာပြည်မှာအသုံးများလာတဲ့ဆေးတွေ DPP4 inhibitor လို့ခေါ်ရဲ sitagliptin တို့ beta-gliptin တို့ linagliptin တို့ပေါ့နော်အဲ့တော့ဒီဆေးတွေတောက်နေတဲ့လူတွေဆိုဒီဆေးတွေကဆီးလို့အရန်ကျသွားတာမျိုးမရှိတတ်ဘူးအဲ့တော့တောက်မယ်ဆိုလို့ရှိရင်ဒီဆေးတွေကိုပုံမှန်တိုင်းနဲ့တောက်လက်စာပမာဏတိုင်းဆက်ပြီးတော့တောက်လို့ရပါတယ်ဆိုလိုတာမနက်မှာငကုံနေကတစ်ချိန်တောက်တယ်90အားတောက်တယ်ဆို90ပေါ့နော်100အားတောက်တဲ့လူဆိုရင်100အားတစ်ချိန်အနေနဲ့ဆက်ပြီးတော့တောက်သုံးလို့ရပါတယ်
နောက်ထပ်ကြံတဲ့ဆေးအုပ်စုကတော့ SGLT2 inhibitor ခေါ်တယ်ကာနာကီဖိုဇင်ဒါပါအမ်ပါပေါ့နော်ဒီဆေးတာအခုဒီမှာယူမှာအကုန်လုံးရတယ်တော်တော်များလည်းတောင့်နေကြပါပြီနောက်ဆေးအဟောင်းတစ်ခုကတော့ bioinhibitor zone ပေါ့ဒါအရင်လည်းကရှိနေတဲ့ဆေးပါအဲ့တော့ဒီဆေးအုပ်စုတွေကအားသာချက်ကတော့သူတို့ကစီးထိုးအရန်ကျသွားတာမျိုးမဖြစ်တတ်ဘူးနောက်ပြီးသူတို့ကတစ်ချိန်ပဲတောက်ရတဲ့ဆေးတွေဖြစ်တော့မလို့မနဲ့မှာတစ်ချိန်တောက်မယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်။ပါယိုဂလီတဇုံကတော့မနေ့မှဆေးတွေအရန်များလို့နေကင်းကိုရွှေ့တောက်မယ်ဆိုရင်လည်းရပါတယ်။အဲ့တော့ပုံမှန်တောက်လက်စာပမာဏတိုင်းပဲရှော့စရာမလိုဘူး။တောက်လို့ရတယ်။ဒါပေမဲ့ခုန SLG2 တောက်တဲ့လူတွေကတော့ရေဓာတ်ကိုပို့ပြီးတော့တောက်ပြီးလို့လုပ်တယ်ပေါ့နော်။ဒါအခုပြောသွားတဲ့ဆေးတွေအကုန်လုံးကတော့ကျွန်တော်တို့၃လက်စာရှိတဲ့ဆေးတွေကိုဘယ်လိုညှိမလဲပေါ့။ပုံမှန်အားဖြင့်အကုန်လုံးကတောက်လို့ရတယ်။ခုနစာဖော်နိုင်ယူရီးယားအုပ်စုလေးပဲကိုယ့်ရဲ့စီးကြိုပေါ်မှာမူတည်ပြီးတော့အတိုးလျှော့လေးနည်းနည်းလုပ်ဖို့လုပ်မယ်။နောက်တချို့လူတွေကတော့အင်ဆူလင်ပါနေတတ်တယ်။အဲ့တော့အင်ဆူလင်ကကိုထိုးနေတာဘယ်အမျိုးအစားလဲ။ခန္ဓာကိုယ်မှာအခြေခံလိုတဲ့အင်ဆူလင်တစ်ကြိမ်ထိုးပေါ့ဒီတစ်ကြိမ်ထိုးကကျွန်တော်တို့သိနေကြအင်ဆူလက်တက်တို့ဂလာဂျင်းတို့ဂလာရီတက်စ်တို့ဒီအုပ်စုတွေကအသုံးများတယ်ညမှာတစ်ကြိမ်ထိုးလေးထိုးတာရှိတယ်နောက်တစ်ခုကတော့အစာနဲ့ထိုးတဲ့အင်ဆူလင်ပေါ့ဒီအင်ဆူလင်တွေကတော့များသောဖြင့်တစ်ခုတည်းထိုးလေးထိုးတာမရှိဘူးခုနအခြေခံအင်ဆူလင်နဲ့ပေါင်းပြီးတော့ထိုးလေးထိုးတာရှိတယ်ပေါ့နောက်အသုံးများတဲ့အင်ဆူလင်တစ်ခုကအယောနော်ပေါ်ကပြောခဲ့တဲ့အခြေခံအင်ဆူလင်နဲ့အစာနဲ့အင်ဆူလင်ဒီနှစ်ခုကိုရောထားပြီးသား premix insulin အဲနှစ်ကြိမ်ထိုးလေထိုးတာရှိရပေါ့အဲ့တော့ကိုထိုးနေတဲ့အင်ဆူလင်ကဘယ်အမျိုးအစားလဲဒီပေါ်မှာကြည့်ပြီးတော့ကျွားတော့ insulin dose ကိုအတိုးလျှော့လုပ်လို့ရပါတယ်အချိန်မဲထိုးတဲ့ insulin ပေါ့ပုံမှန်အားဖြင့်ညမှာထိုးလေထိုးတာရှိရဲ့အဲ့တော့ကိုကဥပုပ်ကိုရက်တူဆောင်းပါလားဝါရင်းသုံးလလုံးဆောင်းပါလားပေါ့ရက်တူပဲတပတ်မှတစ်ချိန်ပဲတစ်ရက်ပဲဆောင်းမယ်ဆိုရင်တော့ဒီအင်ဆူလင်မျိုးပြောင်းပြီးတော့နော်မနေ့နဲ့ညနဲ့ရွှေ့ပြီးတော့ထိုးနေစရာမလိုပါဘူး။ဘာလို့လဲဆိုတော့ဒီနေ့ကိုညထိုးလိုက်နောက်နေ့ကိုမနေ့ထိုးလိုက်ဖြစ်နေမှာပေါ့နော်။အဲ့တော့ဥပုပ်ရက်တူပဲဆိုတော့ကျွန်တော်ညမှာထိုးတဲ့အင်ဆူလင်ညကိုပဲတစ်ချိန်ဆက်ထိုးမယ်ဘာမှပြောင်းလဲမှုမရှိဘူး။ဒါပေမဲ့တကယ်လို့နေတိုင်းကိုပဲစောင့်မယ်ဝါရင်း၃လလုံးပဲစောင့်မယ်ဆိုရင်တော့ညမှာထိုးတဲ့အင်ဆူလင်တွေကိုမနေ့မှပြောင်းပြီးတော့တစ်ချိန်ပြောင်းထိုးလိုက်လို့ရပါတယ်အဲ့တော့ဒါလေးကတော့ကျွန်တော်တို့အင်ဆူလင်ဘယ်လိုထိုးလဲပေါ့နော်အဲ့တော့ညမှာထိုးတယ်ဆိုရင်ညမှာအိပ်ယာဝင်မှာတစ်ချိန်ထိုးလိုက်တယ်တညာလုံးကိုစီးချိုထိမ့်မယ်နောက်နေ့မနေ့မှစီးချိုတွေကောင်းနေအောင်အဲ့လိုမဟုတ်ဘူးဆိုရင်မနေ့မှတစ်ချိန်ပြောင်းပြီးထိုးမယ်ဆိုရင်လည်းတစ်နေ့လုံးကို cover ဖြစ်မယ်ပေါ့အဲ့တော့အဓိကကဘာလဲဆိုရင်အခုထိုးလက်စ dose ရဲ့15ရာခိုင်နှုန်းကနေ30ရာခိုင်နှုန်းကိုရှော့ပြီးတော့ထိုးဖို့လုပ်မယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီချိန်မစားတော့ဘူးပေါ့လေ။ဒီချိန်မစားတော့ဘူးဆိုလိုတာကတစ်နေ့ကိုညတိုင်း30 unit ထိုးနေတယ်ဆိုရင်30ရာခိုင်နှုန်းရှော့မယ်ဆိုရင်ညကို9 unit ပဲထိုးဖို့လုပ်မယ်။အတားဆုံးကျွန်မစီးထိုးတွေကမထိန်းနိုင်ဘူးတက်သွားမှာပေါ့။ကျွန်တော်တို့ပြန်ညှိလို့ရပါတယ်။အဲ့တော့အစမှာတော့နည်းနည်းရှော့ပြီးတော့ထိုးမယ်။အဲ့တော့ဒီလိုဒီချိန်ထိုး basal insulin အမျိုးအစားတွေကတောက်ဆေးတွေနဲ့တွဲတဲ့အမျိုးအစားဖြစ်ကြတာမို့ဒီအင်ဆူလင်ကိုထိုးစလို့ပဲတောက်ဆေးတွေကိုဆက်လက်ပြီးတော့ပုံမှန်တိုင်းတောက်ဖို့လိုပါမယ်။အဲ့တော့တစ်ကြိမ်ထိုးပြီးဆေးဘယ်လိုညှိမလဲပေါ့။ခုနရှော့ပြီးထိုးလိုက်တဲ့စီးချိုတွေကတက်လာမှာလား။အဲ့တော့ကျမတို့ကညာဘက်ကိုဆေးထိုးတယ်ဆိုရင်မနက်ကိုစီးချိုကိုစစ်ကြည့်ပါ။မနက်မှာအင်ဆူလင်ထိုးတယ်ဆိုရင်ညအိပ်ယာဝင်ကိုစီးချိုစစ်ကြည့်ပါ။အဲ့တော့လိုချင်တာကတော့130 mg အောက်ပဲရှိရမယ်။80နဲ့130ကြားရှိတယ်ဆိုရင်အခုထိုးတဲ့ insulin dose နဲ့ကိုကအဆင်ပြေတယ်ဒီ dose တိုင်းကိုပဲဆက်ထိုးပါ။တကယ်လို့130ထက်များတယ်။တရက်များရုံနဲ့မကဘူး။3ရက်ဆက်တိုက်ပါများနေပြီဆိုရင်တော့နှစ်ယူနစ်စီတိုးသွားလို့ရပါတယ်။အခုလက်ရှိမှာ30ထိုးတယ်။ဒါပေမဲ့ဖောက်လိုက်တိုင်း180 80ဖြစ်နေတယ်ဆိုရင်ကျမတို့က3ရက်မြောက်နေမှာနှစ်ယူနစ်တိုးပါ။ဒီလိုနဲ့တိုးသွားတာအများဆုံး90ဒီရပါတယ်အဲ့တော့စီးချိုကြခဲ့ရင်ရောအခုရှော့ထိုးတာပဲဒါပေမဲ့အခု80အောက်ရောက်တယ်ဒါဆိုရင်ကျမတို့ကထိုးလက်စရဲ့2 unit ကိုပြန်ရှော့ပါပေါ့အဲ့တော့လောလောဆယ်မှာတစ်ချိန်ထိုးအင်ဆူလင်တွေကအစမှာတော့30 15ရာခိုင်နှုန်းကနေ30ရာခိုင်နှုန်းရှော့ထိုးတော့လေနောက်ပိုင်းမှာဆေးပြန်ညှိရဆိုရင်ကိုလိုအပ်တဲ့ပမာဏတိုင်းပြန်ရောက်သွားမှာနောက်တစ်မျိုးကတော့အထိုးများတာနှစ်ချိန်ထိုးပေါ့နော်နှစ်ချိန်ထိုးဆိုတာအရောအင်ဆူလင်အမျိုးအစားမနက်စာမစားမီရဲ့ညနေစာမစားမီမှာထိုးလေးထိုးတာရှိတယ်အဲ့တော့ထုံးစံတိုင်းပဲကျမတို့ဥပုပ်ရက်တူစောင့်ပါလားဝါရင်းတွင်းလုံးစောင့်ပါလားဒီနှစ်ခုကိုပြန်ကြည့်မယ်ပေါ့နော်ဥပုပ်ရက်တူပဲတစ်ရက်ပဲစောင့်မယ်ဆရာမဆိုရင်တော့ဒီအင်ဆူလင်အမျိုးအစားကိုပြောင်းပြီးတော့ထိုးစရာမလိုပါဘူးကိုထိုးလက်စဒီ mistat or 30cm ကိုမနက်မှာထိုးတဲ့ dose တိုင်းပဲထိုးပါဆိုလိုတာမနက်မှာ20ထိုးရင်ဥပုပ်စောင့်လဲမနက်ကို20ထိုးပါ
ဒါပေမဲ့ညနေမှာသူကအစာမစားတော့ဘူးပေါ့အဲ့တော့ဒီအင်ဆူလင်ထဲမှာအစာအတွက်အင်ဆူလင်ပါတယ်အဲ့တော့ကျမတို့ကညနေမှာအစာမစားရင်ညနေဒီ dose ကိုလုံးဝထိုးစရာမလိုပါဘူးအဲ့တော့ဆိုလိုတာကနှစ်ကြိမ်ထိုးထိုးနေရင်ဥပုကတည့်ရက်ပဲရက်တို့ဆိုရင်မနှက်ပုံထိုးပါညနေမထိုးဘူးပေါ့အဲ့တော့အဲ့လိုမဟုတ်ဘူးသုံးလလုံးလုံးဆောင်မယ်စီချိုကမမိမှလည်းစိုးရိမ်နေဆိုရင်နော်ဒီအင်ဆူလင်နှစ်ကြိမ်ထိုးအရောကို novo mix လို့တတိလို့ခေါ်တဲ့ analog အမျိုးအစားကိုပြောင်းထိုးဖို့လိုပါမယ်အဲ့တော့ဒီ analog အမျိုးအစားကတော့တက်ချိန်ထိုးလို့ရပါတယ်ပေါ့နော်ကျွန်မနောက်မှာဆက်ပြီးတော့ရှင်းပြပါမယ်ဒါလေးကတော့ကြိုတင်ရောဆက်ပြီးသားအရောအင်ဆူလင်ကိုဘယ်လိုထိုးမလဲပေါ့ဘုပ္ပဝဆောင်ရင်မနက်မှာထိုးနေတဲ့အင်ဆူလင်အတိုင်းပဲအာယုံဆုံးမှာထိုးလိုက်ပါအဲ့တော့ဒီမှာတွေ့တဲ့အဝါရောင်လိုင်းကလေးကအစာအတွက်အင်ဆူလင်အစိမ်းရောင်လိုင်းကလေးကအခြေခံအင်ဆူလင်အဲ့တော့တစ်နေ့လုံးစီချိုကကပါဖြစ်ပဲပေါ့နော်အဲ့တော့ဒီလိုပုံစံလေးထိုးလို့ရပါအဲ့ဆိုရင်ကျမတို့ကဆေးကိုဘယ်လိုညှိမလဲပေါ့စီးချိုကိုဘယ်အချိန်စစ်မလဲဆိုရင်ဒီလိုမနက်မှာတစ်ချိန်ပဲထိုးတယ်ဆိုရင်နေ့လယ်စာမစားမီနဲ့ညနေစာမစားမီမှာစီးချိုကိုစစ်ဆေးပါလူကျင်နာ140အောက်ပေါ့အဲ့တော့140အောက်မရောက်ဘူးဆိုလို့ရှိရင်နှစ်ယူနစ်စီတို့ထိုးလို့ရပါတယ်ဒါလည်း3ရက်ကိုစောင့်ကြည့်လိုက်ပါ3ရက်မနေလို့မှစီးချိုကမကြဘူးဆိုရင်နှစ်ယူနစ်တို့ထိုးပါ80ရာနေ140အတွင်းမှာရှိရဆိုရင်တော့ထိုးလက်စာ dose ကအကောင်းဆုံးပဲဒီ dose တိုင်းတကယ်လို့စီချိုကြရတယ်80အောက်ကြီးရောက်တယ်ဆိုရင်တော့ကျမတို့ထိုးလက်စာဒိုးစီရဲ့1ယူနစ်ကိုပြန် short ပြန်ထိုးလို့ရပါတယ်အဲ့တော့ဒီအရောအမျိုးအစားအင်ဆူလင်ကိုမနေ့တစ်ချိန်ပဲထိုးတယ်ဆိုရင်စီချိုမထိန်နိုင်တာမျိုးဖြစ်တတ်လားဆိုတော့ဖြစ်နိုင်ပါတယ်အဲ့တော့တကယ်လို့စီချိုမထိန်နိုင်ရင်ဘာဆက်လုပ်မလဲနောက်ထပ်3မျိုးလုပ်လို့ရပါသေးတယ်နံပါတ်1ကတော့နေ့လယ်စာစားတဲ့အချိန်မှာဆေးကိုထည့်တောက်လိုက်တာပေါ့အော်မနက်ကိုတော့ဒီအရောအမျိုးအစား20ဆိုလဲ20 unit ထိုးတယ်ဒါပေမဲ့နေကင်းမှာခုန DPP4 လို့ခေါ်တဲ့အုပ်စုပေါ့ sitagliptin တို့ vitagliptin တို့ linagliptin တို့တောက်လို့ရတယ်ဒါမှမဟုတ်လို့ရှင် metformin ခုနပြောတဲ့ sustain release အမျိုးအစားမျိုးကိုနေ့လယ်စာမှာထည့်တောက်မယ်ဆိုရင်တောက်ဆေးနဲ့ insulin နဲ့တွဲတဲ့ပုံစံမျိုးဖြစ်တော့စီးကျိုးကိုထိန်းလို့ရပါတယ်အဲ့ဒီလိုလဲမရသေးဘူးစီးကျိုးကလည်း control မရဘူးဒါဆိုကျမတို့ကတော့နောက်ထပ်လုပ်နိုင်တဲ့novo mix တက်လို့ခေါ်တဲ့ insulin အမျိုးအစားကိုနှစ်ကြိမ်ပြောင်းပြီးတော့ထိုးလို့ရပါတယ်အဲ့တော့ဒါကတော့အခြေခံ insulin အရောပေါ့เนาะအခြေခံ insulin နဲ့အစာ insulin ကိုထိုးလိုက်တယ်ဒါပေမဲ့စီးချိုကတိတ်မမိခြင်းဘူးဒါဆိုကျမတို့ဘာလုပ်လို့ရလဲဆိုရင်တောက်ဆေးကိုနေ့လယ်မှာထက်ထည့်လိုက်တယ်ပေါ့เนาะဒါဆိုဒီစီးချိုကကောင်းသွားနိုင်တယ်အဲ့လိုလဲမရသေးဘူးမကောင်းသေးဘူးဆိုလို့ရှင်เนาะ insulin အမျိုးအစားကိုပြောင်းပြီးတော့ novo mix တက်လို့ခေါ်တဲ့ analog အမျိုးအစားကိုအာယုံမှာတစ်ကြိမ်နေစွန်းမှာတစ်ကြိမ်သူကတော့ကက်ရက်ထိုးရတယ်ပေါ့เนาะဒီလိုထိုးလိုက်လို့ရှင်လဲတစ်နေ့လုံးစီးချိုတွေကောင်းသွားနိုင်ပါတယ်အဲ့ဒီလိုလဲအဆင်မပြေသေးဘူးဒါစီးချိုကမထိန်းနိုင်သေးဘူးပေါ့เนาะဒါဆိုလို့ရှင်ကျမတို့ကအစာအင်ဆူလင်ကိုအာယုံနဲ့နေစွန်းမှာအဲခုနပြောတဲ့အစာနဲ့ထိုးတဲ့အင်ဆူလင်ကိုနှစ်ကြိမ်ထိုးလိုက်တယ်ပြီးလို့ရှင်ညမှာအခြေခံလိုအပ်တဲ့အင်ဆူလင်ထိုးလိုက်တယ်ဒါတော့အကောင်းဆုံးပြီပေါ့တကယ်လို့အမျိုးအစားတစ်စီးချိုတွေစီးချိုသမားတွေအင်ဆူလင်၄ချိန်ထိုးနေတဲ့လူတွေဥပုပ်ဆောင်ကျင်နေဆိုရင်လည်းဒီပုံစံမျိုးကိုပြောင်းပြီးတော့ထိုးလို့ရပါတယ်အဲ့တော့တောက်ဆေးတွေပဲဖြစ်စေအင်ဆူလင်ပဲဖြစ်စေဘာအရေးကြီးလဲဆိုရင်စီးချိုကျတဲ့လက္ခဏာတွေကိုသိဖို့လိုပါတယ်စီးချိုကျတာခုနပြောသလိုချွေးထွက်တဲ့အမြင်တွေဝါးလာတယ်မူးတယ်ပေါ့နော်ဒီလိုလက္ခဏာတွေလည်းရှိမယ်80အောက်လည်းအဲ80အောက်လေရောက်မယ်ဆိုရင်ကျမတို့စီးချိုကြရလို့ခေါ်ပါဒီလိုလက္ခဏာတွေရှိပြီလားအဲ့တော့ဒါဒီစီးချိုကြတာလည်းဖြစ်နိုင်တယ်တခြားအရာတွေလည်းဖြစ်နိုင်တယ်အဲ့တော့ချက်ချင်းပဲအချိုဓာတ်ကိုဖောက်ကြည့်ဖို့လိုပါမယ်80အောက်ရောက်နေပြီဆိုရင်အချိုရည်150 cc ဖောင်ကွက်တဝက်ပေါ့နော်ဒါမှမဟုတ်ရင်ချိုရည်မရှိဘူးဆိုကျမတို့တခြားကိုဒီလက်ဖက်ဇွန်းနဲ့၃ဇွန်း၄ဇွန်းဂလူးကို့စ် 10 ဂရမ်နှစ်ထုပ်ဒါကိုအမြန်ဆုံးဖြော်ပြီးတော့တောက်လိုက်ဖို့လိုပါမယ်အော်တော်တော်များများစီးချိုကြတယ်ဆိုရင်အဲ့လိုတော့တောက်တတ်တယ်ဒါပေမဲ့ပြန်စစ်ရမှာမသိဘူးပေါ့ဘာပြောချင်လဲဆိုရင်15မိနစ်နေပြန်စစ်ပေးပါဘာလို့လဲဆိုတော့ထပ်ပြီးကြနေတာဖြစ်နိုင်သေးတယ်အဲ့တော့80အောက်ပဲအချိုရည်တောက်တာလဲဒီလိုတွေလည်းရှိတယ်ဒါဆိုကျမတို့ကဒီလိုမျိုးအချိုရည်ကို350တိုင်းထောက်ပြီးတော့တောက်လို့ရတယ်ဒီ300မြောက်မှာမှ80အောက်မှာပဲရှိရဆိုရင်တော့နီးစပ်ရာဆေးရုံစိတ်ခန့်ကိုသွားဖို့လိုပါပြီဂလူးကို့စ်ကိုအကျော်ရဲရနေသွင်းဖို့လိုတယ်ပေါ့အဲ့လိုမဟုတ်ဘူးကြတော့ကြသွားတယ်ဒါပေမဲ့80ကိုနောက်တစ်ခေါက်ပြန်ဖောက်လိုက်တော့တက်သွားတယ်ပေါ့နော်ဒါဆိုရင်တော့ထမင်းစားတဲ့အချိန်ဖြစ်ရင်တော့ထမင်းကိုစားပါထမင်းစားချိန်မဟုတ်ဘူးဆိုလို့ရှိရင်တော့ခုနပြောတဲ့အစာတစ်ခုခုကိုပြန်ပြီးတော့စားလို့ရပါမယ်ဒါဆိုရင်တော့ကိုယ့်ရဲ့ဆရာဝန်နဲ့တိုင်ပင်ပြီးတော့စီးချိုဆေးတွေအင်ဆူလင်ဆေးအင်ဆူလင်တွေကို dose ကြီးပေးလို့ပါမယ်အဲ့တော့ကျွန်မနောက်ဆုံးအနေနဲ့ဒီဂူနဲ့နေဂူပြောချင်တာကတော့
ော်တကယ်တကယ်တော့ဥပုံစောင့်ကြည့်ရတယ်ဥပုံမစောင့်ကြည့်အရေးကြီးတာကြိုတင်ပြင်ဆင်ဖို့ပါပဲကိုယ့်ရဲ့ဆရာဝန်နဲ့ပြန်ပြီးတော့ညီနိုင်မှာနောက်တစ်ခုကမနေ့တိုင်းမှာစီချိုတွေတက်နေပြီဆိုရင်ညမှာကျနေတာဖြစ်နိုင်ပါတယ်အဲ့တော့မနေ့3နာရီလင်းအားကြီးမှာစီချိုကျသွားတတ်တဲ့လူတွေကမနေ့မှာပြန်ဖောက်လိုက်ရင်များနေရေပေါ့နော်အဲ့တော့ကိုသည်ရင်ရတဲ့စာလို့ရှင်ဥပုပ်ကာလမှာပို့ပြီးတော့စီးကျို့ယူဒီဇိုင်းနဲ့စနစ်တကျပို့ပြီးတော့စစ်ဖို့လိုပါမယ်။နောက်ကိုယ့်ရဲ့တောက်ဆေးတွေထိုးဆေးတွေကိုလည်းစနစ်တကျနဲ့ညှိပြီးတော့ဆရာဝန်နဲ့တိုင်ပင်ပြီးညှိပြီးတောက်ဖို့လိုပါပဲ။အဲ့တော့ဒီတစ်ခေါက်ခွာရင်ဥပုပ်လာမှာစီးကျို့ယောဂရှိတဲ့လူတွေအကုန်လုံးကိုယ့်ရဲ့စီးကျို့တွေကိုထိန်းသိမ်းသိသိနဲ့ကုသိုလ်ဘာဝနာတရားတွေပွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆရာမကျေးဇူးတင်ပါတယ်။အဲ့တော့ဒီဆမတော်ကြာညိုဆိုးမြင်းကတော့เนาะတော်တော်တို့ဒီလက်ရှိဆေးတောက်နေတဲ့လူတွေတော်၎င်းเนาะအင်ဆူလင်ထိုးတဲ့လူတွေတော်၎င်းဘယ်လိုထိုးရမလဲဘယ်လိုမျိုးညှိရမလဲဆိုတာကိုပြည်သူတင်ပြတော့အများကြီးကျေးဇူးတင်ပါတယ် C firm caring for well being